္ဂလာပါကိုမမီသားစုကနေကြိုဆိုပါရစေဒီတစ်ပတ်တင်ဆက်ပေးမယ်ဟင်းလျာကတော့ကရင်နှစ်တစ်ခုလည်းရောက်တော့မယ်ဆိုတော့ကရင်နှစ်တစ်ခုမှာချက်စားလို့ရအောင်ကရင်လူမျိုးတွေရဲ့အဓိကဟင်းလျာနာမည်ကြီးတဲ့ဟင်းလျာတစ်ပွဲဖြစ်တဲ့တာလဘောဟင်းချက်တဲ့ချက်ပြုံမျိုးတင်ဆက်ပေးမှာပါအခုကျွန်တော်တင်ဆက်တဲ့တာလဘောဟင်းချက်ပြုံကြီးကကျွန်တော်တို့မိသားစုပေါ့နော်ကျွန်တော်တို့မိဘတွေကျွန်တော်တို့အဖိုးဖွားတွေရဲ့ချက်ပြုတ်ပြီးပုံစံလေးပါတာလဘောဟင်းချက်တဲ့ဒီပုံစံပေါ့နော်သူ data နဲ့သူဟိုနေထိုင်တဲ့ data သူတို့ကရင်လူမျိုးပေါ်မူတည်ပြီးတော့အမျိုးမျိုးဟောရှိပါတယ်ဟင်းပုံစံချက်တဲ့ပုံစံမျိုးစုံရှိပါတယ်အခုကျွန်တော်တင်ဆက်ပေးမယ့်နေ့ကတော့ဒါကျွန်တော်တို့မိသားစုရဲ့ဘိုးစဉ်ပုံစံမိသားစုကျွန်တော်တို့မိသားစုရဲ့ချက်ပြုတ်ပြီးပုံစံပါအဲ့ဒါကျွန်တော်လည်းအတူတူလေ့လာကြည့်ပြပါအခုစချက်မဲ့တာလဘောဟင်းပွဲမှာပါမဲ့ဟင်းအမယ်ပေါ့နော်ပစ္စည်းတွေရတော့နော်အဓိကတာလဘောဟင်းမှာမရှိမဖြစ်ကတော့တာလဘောဟင်းဆိုတာဆန်နဲ့ချက်ရတယ်နော်ဆန်ကိုတချို့ကတော့ရေးစိမ့်ပြီးတော့ထောင်းတယ်တချို့ကကျတော့ဟိုလှော်ပြီးတော့ထောင်းတယ်ကျွန်တော်တို့ဖြတ်မဲ့ပုံစံကဒီဆန်လေးကိုလှော်ပြီးတော့ထောင်းတယ်ဆန်ပေါ့နော်ဆန်နည်းနည်းသုံးတယ်ပြီးရင်သူ့ထဲမှာထည့်ဖို့ပိန်းမှုလိုတယ်နော်ပိန်းကကျတော့ဒီလိုမျိုးပိန်းလေးကိုအကုန်ဖာပြီးတော့တချို့ကတော့အတုံးကြီးကြိုက်တယ်နော်အကြီးထားတော့ကျွန်တော်တို့ကဒါအမြန်လူအောင်ကြအောင်ဆိုပြီးတော့ခြံထားပါတယ်ဒီထဲမှာထည့်ဖို့တော့ကအရွက်ကလေးကဘူးညွန့်ရဲ့ဂေါရခါညွန့်ရဲ့တောက်ထားတယ်နော်ဟိုကြိုက်နေတဲ့ဒီလိုအရွက်ကလေးတွေလည်းသူထည့်ထားလို့ရတယ်နောက်ပြီးတော့ဒီဟင်းဘွက်မှာအဓိကထည့်လေးရှိတာတော့ချက်တဟင်းရွက်ပေါ့နော်ချက်တဟင်းရွက်ကချိုတယ်ကျွန်တော်တို့ကချက်တဟင်းရွက်လို့ခေါ်တယ်နော်ဒီပြင်ဒေသတွေမှာဘယ်လိုခေါ်လဲမသိဘူးပြီးတော့ကိုဝင်ဆောင်လေးတွေပေါ့နော်ဆက်ထားခြင်းခလေးမွေးတဲ့အခါကျရင်ရုပ်ထွက်ရင်ဒီချက်တဟင်းရွက်ကိုပြုတ်တော့ရင်နှုတ်ထွက်တယ်ပေါ့နော်အဲ့လိုမျိုးသူမှာကောင်းကျိုးတွေရှိပါတယ်ပြီးတော့ပင်စိတ်သုံးတယ်ပင်စိတ်ရတော့ဒါဟိုနောက်ဆုံးမှဒီရွက်တွေဖြစ်အောင်ပေါ့နော်ပြီးရင်အပြောဖို့ကိုအနုပိုင်းလေးတွေကိုယူပြီးတော့ထဲထဲမှာရေးစိတ်ထားမယ်ပြီးရင်သူ့ကိုပြုတ်မယ်နော်ပြီးရင်နောက်ရှိမဖြစ်ကတော့ညှစ်ထည့်မယ်နော်အသားအနေနဲ့ကတော့ကျွန်တော်တို့ကဒီနေ့ပြထားတာဝတ်သားဆုံးထားတယ်ဝတ်30သားပေါ့နော်ဝတ်30သားကိုဟိုထည့်ချမှာပေါ့နော်ဒီနောက်တစ်မျိုးကကျတော့ဒီဝတ်သားမစားဘူးနော်တချို့တွေဝတ်သားမစားလို့ရှိပါတယ်ဒီခင်းကိုချက်စားကြတယ်ဆိုဝတ်သားနေရာမှာဒီပြင်ချက်သားငါးကောင်းသုံးလို့ရပါတယ်နော်အဲ့ဒါလေးထည့်ချင်အဆင်ပြေပါတယ်အခုကတော့တိခံပြီးတော့ကြည့်ပေးပါဝတ်သားမစားကြည့်ရတော့ဒါဝတ်သားနဲ့ဒီနေ့ကတော့ချက်မှာပါနောက်တစ်ခါကျတော့မြင်ငပီလေးနည်းနည်းပါတယ်ဒါနောက်ဆုံးသက်မှထင်ပါနော်ကဲအဲ့ဒါဆိုရင်ကျွန်တော်တို့လေ့လာကြည့်မယ်ကဲအဲ့ဒါဆိုတော့အခုရေမျိုးလေးစတင်မယ်ညှစ်ပြုတ်မယ်အဲ့ဒါဆိုရင်အရင်ဆုံးကျွန်တော်တို့ကညှစ်ကိုတီးထားမယ်နော်ညှစ်ကိုရှည်ရှည်လေးကိုကြိုက်တယ်လို့လီးပေါ့ဗျာနော်ကိုစားမဲ့ပုံစံလေးကျွန်တော်တို့ကြိုက်တဲ့ပုံစံလေးလီးမယ်ဗျာချို့ကတော့ပြုတ်ပြီးမှဒီအချောင်းလိုက်ကိုပြုတ်ပြီးလီးတယ်နော်ကျွန်တော်တို့ကမြန်အောင်လီးပြီးတော့ကိုစားမဲ့အနေထားလောက်လေးတွေတီးပြီးတော့ပြုတ်တဲ့ထဲကိုထည့်မယ်ကဲဒါဆိုရင်တာရဘောထဲကိုထည့်မယ်ဝတ်သားကိုကျွန်တော်တို့တီးထားမယ်ဝတ်သားကိုတော့အနေတော်လေးပေါ့နော်အနေတော်တုံးလေးတွေဘာဖြစ်လို့ဆိုတော့ဒါတာရဘောထဲမှာထည့်ချမှာအနေတော်တုံးလေးတွေဝတ်သားကို3သားလေးသုံးနေလူကြည့်နေအောင်ချက်မှာပေါ့နော်ကျွန်တော်မိသားစုစားလို့ရတယ်လို့ကဲထည့်မယ်ထည့်ရမှာနော်ကဲရေနွေးအိုးလေးလဲစူပြီးဆိုရင်တော့ညှစ်ပြုတ်ညှစ်ထည့်မယ်ဒီကိုအရင်ဆုံးနူးအောင်ပြုတ်ထားလိုက်မယ်နော်ပြောဘူးလေးလည်းပြုတ်မယ်အနုလေးပေါ့ဗျာနည်းနည်းနုတာလေးရွေးထားတယ်အဲ့ဒါလေးကိုစားကောင်းကဲဆန်လောက်မယ်နော်ဆန်လောက်ဖို့ကအိုးလေးကိုအရင်ဆုံးအပူပေးမယ်ဆန်လောက်မယ်ဆိုတော့အိုးကင်းလောက်မှာပေါ့နော်အိုးကိုဒါစီးမှဘာမှထည့်ကြမလို့ပူအောင်ခဏဆောက်လိုက်ကဲအိုးလေးကပူလာပြီအိုးလေးလည်းပူလာပြီဆိုတော့သူဆန်လေးနဲ့ထည့်တော့မယ်ကိုချက်မဲ့ဟင်းပါမူတည်ပြီးတော့လက်တဆုပ်ကျွန်တော်တို့ကနည်းနည်းလေးဆန်လော်လေးနည်းနည်းလေးပို့ချိုက်တဲ့အတွက်လက်နှစ်ဆုပ်ပေါ့နော်
ကိုလက်နဲ့နှစ်ဆုပ်ပေါ့အဲ့ထက်ပိုထည့်လည်းရပါတယ်ဘာမှမဖြစ်ပါဘူးဒီရန်လည်းမတူအောင်တတိထားပါဘောနော်ဆန်လေးကဆန်လော်တဲ့နေရာမှာဆန်ရဲ့အယောင်ကရွှေညိုရောင်လေးပေါ့နော်ရွှေရောင်လေးပေါ့ဒီရန်လည်းမဲမသွားဘူးဒီရန်လည်းဖြူမနေဘူးအဲ့လိုအနေထားမျိုးမှာဆန်လော်တော့သုံးတယ်မယ်ဒီကြည့်ပါဆန်လေးရချီချီချင်းလေးတော့ညိုလာပြီကဲဒီလောက်ဆိုရပြီဒီလောက်ဆိုဆန်လော်ထားတာလေးကိုဆန်လော်တဲ့ပုံစံလေးအေးခံမယ်နော်ပကံလေးနဲ့ထည့်မယ်ပြီးရင်ဆန်လော်ပြီးထောင်းမယ်နော်ကဲဒါလေးရနေပြီနော်ရနေပိတ်ထားမယ်ပိတ်ထားပြီးတော့သူ့ကိုရေစက်မယ်ရေစက်ပြီးတော့မှကျွန်တော်တို့တကယ်ဟိုမှာညှို့ချက်တဲ့အခါကျရင်ထည့်မယ်ဒီလောက်ဆိုရင်အဆင်ပြေပြီဒီလေးရတလောက်အသုံးလေးဆိုကျွန်တော်တို့ရမ်းကြိုက်တယ်နော်အဲ့မြစ်အသုံးလေးစားတာအီးညာတော့မြစ်အစိမ်းတော့မဟုတ်ဘူးနော်မြစ်ကိုနည်းနည်းအချင်းဖောက်ပြတာပေါ့နော်အဲ့ဒါလေးထည့်သုံးရအောင်မြစ်အစိမ်းဆိုရင်တော့ပိုကြကြလေးမြစ်ကြက်အောင်ပေါ့နော်ပြုတ်အောင်မဟုတ်ရင်ခါမယ်နော်โอเคဒါတို့သူ့ရေစက်မယ်ရေစက်ထားလိုက်မယ်နော်ဟင်းချက်တော့မယ်နော်ဒါဟင်းချက်မယ်တကယ်ဒါလည်းပေါ့ဟင်းချက်မယ်ဟိုရှည်ထည့်မယ်နော်ရှည်ကတော့ဒီတစ်ခွက်ထည့်မယ်နော်ဒီတစ်ခွက်ကတိတ်မလောက်လို့ဒီနည်းနည်းထပ်ထည့်မယ်ရင်နွေးလေးလည်းတည်ထားတယ်ဟင်းချက်ဖို့ရင်နွေးလေးတည်ထားတယ်ဆိုတော့ကဲဆော့ထားတဲ့ဆန်လေးကလည်းအေးပြီကန်ကြည့်လိုက်ပါနော်နည်းနည်းလေးအေးနေပြီဒါတော့ကန်လို့ရပါအေးပါအဲဆိုအေးနေဒီကောင်လေးကိုဆန်လော်ထောင်းမယ်ဒါပေမဲ့ကျွန်တော်တို့ကအခုတိုက်ခန်းမှနေတာဆိုတော့မျိုးချုပ်ဝိနဲ့ထောင်းရင်အောက်ထပ်ပေါ့နော်အောက်ထပ်ကတော့အားနာပါတယ်အားနာစရာပါနော်ဒါကျွန်တော်တို့ကလည်းဒီတိုက်ခန်းနဲ့နေအပေါ်တက်တွေကထူးထူးမြတ်ထောင်းမြတ်တာခံရအတွက်ကိုချင်းစားပါတယ်အဲ့တော့ဘလန်နာနဲ့ချိန်မယ်မညက်တညက်လေးချိန်မယ်ကဲဘလန်နာလေးနဲ့ချိန်မယ်နော်ကဲအဲ့ဆိုရင်ထည့်မယ်ဒီဘက်နော်ကဲချိန်တဲ့နေရာမှာမညက်တညက်လေးပေါ့နော်ရပြီကဲနောက်ဆိုရပြီနော်မကြည့်လိုက်ရနောက်ဆိုရပြီဗျာအစီလည်းအမုံကြီးလည်းမဖြစ်သွားသေးလားအမုံကြီးလည်းမဖြစ်သွားသေးဘူးဒီလိုလေးတည်ထားတော့မှကျွန်တော်တို့ကဝတ်သားလေးကိုဒီပေါ်မှာပိုးပူလေးနဲ့ပေါ့နော်နည်းနည်းလေးအသားလေးတင်းအောင်လုပ်ပြီးတော့မှညှို့ထည့်မယ်နော်အဲဒါအခုဝတ်သားလေးကိုထည့်ဖို့အတွက်စီလေးနည်းနည်းလိုလဲစီတစ်ဖုံးထည့်မယ်နော်ပိုးလေးကလည်းပူလာပြီစီတစ်ဖုံးလေးနည်းနည်းထည့်မယ်ပသားလည်းဟိုစီအများကြီးထည့်ကြမလို့နော်။အိုးလေးကလည်းပူလာပြီ။ပသားလေးတင်းအောင်။ဒီအေးနဲ့ပေါ့နော်။ဒီအေးတော့တယ်နော်။အချက်မဟုတ်ဘူးနော်။ချက်တော့မလို့နော်။အရောင်ချင်းလေးစရုံလေးပေါ့နော်။နောက်အသားလေးချက်သွားအောင်။မပြောအရောင်အဲ့လောက်ပဲနော်။အရင်ချက်သွားမလို့နော်။ဒီလိုတွေမှာကျွန်တော်ကထည့်ပြီးချက်မှာပေါ့။ဒါကျွန်တော်တိုက်တဲ့ပုံစံပါနော်။ဒီတိုင်းချို့ရလာဒီတိုင်းရှိနေတယ်ကိုဒီတိုင်းထည့်ပြီးတော့ပြုတ်လိုက်တယ်ရတယ်ဘာမှမဖြစ်ဘူးဒါကျွန်တော်တိုက်တာဝတ်သားလုံးလေးဆိုလို့ပုံမပြက်လေးပေါ့နော်ဖြစ်ပြီးတော့ဒီလိုတွေမှာနင်းကြည့်နေတဲ့အနေထားလေးတွေကျွန်တော်အရင်သဘောကျတယ်ကျွန်တော်ထည့်ပြီးပြုတ်မှာဆိုတော့ရပြီလောက်ပဲနော်ဒီလိုတွေကစီလေးကိုထားရမယ်ပြီးကျွန်တော်ဒီထဲမှာတက်တော်ချူနီလေးကိုကန်တဲ့စီလေးနဲ့တက်မယ်အေးမှာညိုးလေးကလည်းဒီမျိုးလေးကလည်းစူးနေပြီသူ့နေဆိုကျွန်တော်တို့လော်ထားတဲ့ဆန်လေးကိုထည့်မယ်နော်ဒီလော်ထားတဲ့ဒီရှူအောင်ဆန်လေးကိုထည့်မယ်ဆန်ထည့်ပြုတ်မယ်ပြီးရင်ခုနကကျွန်တော်တို့ရင်းနှွေးဖြောပြီးတော့ပြုတ်ထားတယ်တရေပြုတ်ထားတယ်ဒီမြစ်လေးတွေတွေ့လားမြစ်လေးတွေကိုလည်းမြစ်ကဟိုတရေပြုတ်ထားတယ်ဆိုပေမဲ့သူဟိုမကြက်သေးဘူးပေါ့နော်အဲကြောင့်သူ့ကိုကြက်အခုတခါလဲဆန်လဲအပွားဒီထဲကဆန်လော်လေးလဲအပွားမြစ်လဲကြက်အောင်တခါလဲသူပြုတ်ဒါတော့နောက်ဆုံးတကယ် final ပြုတ်ပေါ့နော်ခုနပြုတ်ထားတဲ့ရေတွေကိုတော့စစ်ထုတ်လိုက်ပြီးဒါကနောက်ထပ်တစ်ခါတကယ်ဟင်းညူချက်တော့မယ်ပြီးရင်ဒါကိုစုပြီးပွားတဲ့အထိခဏပတ်ထားလိုက်မယ်နော်ဒီကြက်သွန်ဖြူနေလေးစီတက်တဲ့ဟာလေးကိုဟင်းညူချက်တဲ့ခါကျရင်တစ်ခါတည်းထည့်ပြီးတော့အပေါ်နောက်ဆုံးအဆုံးသက်လေးမှာထည့်လိုက်တဲ့ခါကျရင်အရမ်းမွေးတဲ့ဟင်းလေးရမယ်နော်အဲဆိုချမ်းမြင်းလေးပဲချမ်းမြင်းလေးပါစီတက်မယ်ဆိုချမ်းမြင်းလေးပဲလေးဟာပြင်းချက်သွန်ဖြူ
ချို့နော်တောင်မော်ဒေသကရင်လူမျိုးတွေတို့တကယ်ကရင်လူမျိုးတွေကတော့ဒီလိုစီတက်တဲ့ဥစ္စာကိုမထည့်ဘူးနော်ဒါပေမဲ့ဒါလည်းကျွန်တော်တို့ရဲ့ဘိုးဘွားတွေကတော့ရန်ကုန်မှာနေတာလေကြားတယ်နောက်သူတို့ရဲ့ဟင်းချက်နီးကိုယ်တိုင်ဒီလိုမျိုးနောက်ဆုံးအဆုံးသက်လေးပေါ့နော်အဆုံးသက်လေးမှာထည့်ဖို့အတွက်နော်အနာရတာပြည့်စုံထည့်ဖို့အတွက်သူကစီတက်တယ်ဗျစီတက်ပြီးတော့ဒါလေးကိုစီရဲအများကြီးမဟုတ်ဘူးနော်စီနည်းနည်းလေးပဲတက်ပြီးတော့သူကဒါလေးတွေကိုနောက်ဆုံးဟင်းအပေါ်မှာထည့်လိုက်တာပေါ့နော်ထည့်ပြီးတော့နောက်ဆုံးဟင်းကိုစုခိုင်းလိုက်တာပေါ့နော်စုပြီးစုအောင်တည်လိုက်တာပေါ့အားကြောင့်မလို့ရပါတယ်ဒါတော့အကြမ်းမြင်ပါပဲစီတက်တယ်ဆိုမှနော်ဘာမှသိပြီးထွေထူးမဟုတ်ပါဘူးနည်းနည်းလေးပူယုံလေးပဲစီပူနဲ့နည်းနည်းလေးပဲနော်အရင်ကျွန်းနေအောင်လေကျွန်တော်တို့ဒီကရင်လူမျိုးတွေရဲ့တာလဘောထဲမှာစီတက်တာထည့်ရတာသိပြီးတော့မရှိဘူးဒါပေမဲ့ဒါကျွန်တော်တို့ရဲ့ဖိုးဖွားတွေကအနံ့ရတာနဲ့ပူပြီးပြည့်စုံအောင်ဆိုပြီးတော့နောက်ဆုံးလေးမှာဟင်းရည်ရဲ့အပေါ်မှာထည့်ဖို့အတွက်လုပ်ခဲ့တဲ့နည်းလေးပါနော်တို့ဒီပြင်စားနေကြဟင်းတွေလိုမျိုးကျွန်တော်စီအများကြီးမထည့်ဘူး။အရောင်လာခြင်းကျွန်တော်တို့စနစ်မုတ်ထည့်တယ်။ဒီမှာတော့ကျွန်တော်တို့ကရင်တွေရဲ့တာလဘောချက်မယ်ဆိုတော့ကျွန်တော်စနစ်မုတ်မသုံးတာဘူးเนาะ။ရပြီကျွန်တော်ဒီလောက်ပဲ။ Okay အဲ့ဒါဆိုရင်အပေါ်လေးဖွင့်မယ်။စုနေပြီနော်။ Okay အဲ့ဒါဆိုခုနလုံးထားတဲ့ဝတ်သားလေးရှိရနော်။ဝတ်သားလေးကိုလည်းနူးအောင်ညစ်လဲနူးဆန်လဲအပွားဝတ်သားလည်းအကျက်အဲ့လိုညီအောင်ကျွန်တော်တို့ကတိုင်ပင်လေးနဲ့ပေါ့နော်။ဝတ်သားထည့်မယ်။ဝတ်သားလေးထည့်မယ်။ထည့်ပြီးတော့ညစ်နဲ့ဝတ်သားနဲ့ဆန်လွန်နဲ့ကိုနူးအောင်ပြုတ်ထားမယ်เนาะပြုတ်ထားတဲ့အချိန်မှာကျွန်တော်ဒီကြက်တဟင်းထည့်ဖို့အတွက်ကြက်တဟင်းရက်တွေချွေမယ်ဒီဝတ်သားလေးနူးတဲ့အချိန်တော့ပေါ့เนาะအဲ့မှာထည့်ရင်တော့ပိုကောင်းတယ်ဒီလိုဆိုအရင်နူးပြီးပျော်ပါမယ်เนาะချမ်းမြင်လေးပါပြင်စင်ရတော့ဘာမှမဟုတ်เนาะနောက်ဆုံးတက်မှထည့်မှာဆိုတော့ဒီလိုလေးပဲချွေထားချမ်းမြင်လေးပြင်စင်ရအပေါ်ကပဲပုံအများကြီးမလို့ပြင်စင်ရွက်ကလေးရွက်နုလေးထိတ်ကရွက်လေးတွေတော့အရင်ကောင်းဝဲနေမှာရပြီလောက်ဆုံးစားအပေါ်ငံလေးထည့်ရအောင်နော်ဝတ်သားတွေကိုရတာလေးဝင်အောင်စားထည့်မယ်အရင်စားအများကြီးသုံးတယ်မလို့ပါဘူးနော်နောက်ဆုံးညမှာနည်းနည်းလေးစားအငံအပေါ်လိုတယ်ဆိုလေဟိုမှာပြီးရင်ကျွန်တော်တို့ကဒီနောက်ဆုံးဆုံးတက်မှာမြင်မပီလေးထည့်မယ်ဆိုတော့နော်တကယ်တော့တားမှုတွေပါအရင်မလို့ပါဘူးနော်သူ့ကချိုးတက်တယ်ဒါပေမဲ့ကျွန်တော်တို့ကဓာတ်ရှိမုတ်လေးနည်းနည်းထည့်တယ်ငါ6မုတ်လေးပေါ့နော်ဂျပန်ရင်းခတ်မုတ်လေးတိုင်းသူကဒီလိုမျိုးဟင်းညိုလေးမီဆိုဆုတွေမှာထည့်ရင်ရမ်းကောင်းတယ်ဒီကျွန်တော်ကဟင်းညိုဒီလိုအရေးတောက်လေးဆိုတော့ဒီ6မုတ်လေးထည့်လိုက်ရင်အရန်အရသာရှိတယ်နော်ဝတ်သားလေးရလဲဒါတစ်ဝက်လောက်ကျက်နေပြီပေါ့နော်ဝတ်သားလေးတစ်ဝက်လောက်ကျက်နေပြီဆိုရင်ပဲဦးထည့်မယ်ဒီငင်းနေရတယ်ကြည့်ပါဒီရွက်ဒီမြစ်ဒီစားကြတယ်နော်ခုခုမှန်ပြီးတော့စသွေးမြူချအနံ့တော်တော်မွေးနေတယ်ကဲမိနစ်30လောက်ကြာပြီဆိုရင်တော်လေးပေါ်လေးဆူနေပြီအဲဒီမှုရင်းနော်ဆန်တော်ဟင်းဖြစ်တဲ့တော့အောက်မှာဆန်ကကတ်တယ်ပေါ့နော်ဟိုအရင်တော့ချက်ပိတ်နေတယ်နောက်ဆိုရင်ကျွန်တော်ရွက်တွေထည့်မယ်ကဲဆက်စချင်းချက်တဟင်းထွက်မယ်နော်ချက်တဟင်းရွက်ရမ်းကောင်းတယ်နော်ဒီရွက်တွေရမ်းချိုးဗီဒီယိုအေးလေးထားပါနော်ဒါလည်းအောက်ကတ်မှာတော့နောက်ထပ်လိုတဲ့ရွက်တွေထည့်မယ်ပါပြီဆိုတော့နောက်ပြီးတော့ဟိုတဲနေတဲ့အချိန်မှာတော့ရေနည်းနည်းပြစ်သွားတယ်ဘာညာဆိုလဲရေလေးနည်းနည်းပြစ်သွားတယ်ရေခမ်းသွားရဆိုရင်ရေထက်နည်းနည်းထည့်ပြီးနော်အောက်ကိုလေမကတ်အောင်တည်ထားပြီနော်ဒါဆိုရင်မှကျွန်တော်ငပိနော်ငပိထည့်တဲ့ခါကျရင်လည်းမီးအေးလေးနဲ့သူ့ကိုအရင်ဖြောမှာဗျာငပိငပိလေးရဲ့ဖြစ်ဖြစ်စိမ်းစားငပိလေးနဲ့ငပိဟိုပါပေါ့ကောင်းလေးပေါ့နော်ငပိအရင်မနန်တဲ့ငပိနော်ငပိထည့်တဲ့နေရာမှာဆက်စချင်းဟိုရေအေးနဲ့စတာတွေကဖြောထည့်ထားရင်မကောင်းဘူးဆိုတော့ငပိလိုငံပြရေးလို့ကနော်ခင်းရည်လေးစုနေတော့ခင်းရည်လေးစုနေတော့မှထည့်အရန်ရတာရှိတယ်။နောက်အနံ့ကလည်းအရန်ပုံမွေးပါလေ။ဒီမို့တော့ကျွန်တော်ချက်စားလို့မရတော့ဆက်စားလေးကထည့်ထားရင်အနံ့နန်နေအနံ့လေးထည့်မယ်မွေထည့်မယ်။အိုးကနည်းနည်းလေးကျက်သွားတယ်။ကဲ။ကျွန်တော်ရတာမေးကြည့်တာပေါ့နော်။ဒီဆုံးသက်လေးနဲ့အောက်ခြေစီကိုနည်းနည်းလေးမှုပြီနော်။အောက်မှာထိုင်နေပါလေ။ဒီကြည့်တယ်ဗျာ။အဲ့ဒါရမ်းကောင်းပါလေ။နောက်ဆုံးကျွန်တော်အဆုံးသက်ပြီဆိုတော့ဒီကောင်းလေးနဲ့ထည့်မယ်။ဒီကောင်းလေးနော်။စီတက်ထားတဲ့ဟာလေးကိုကျွန်တော်နည်းနည်းဒီဖြော်လေးထည့်မယ်။အဲ့မှာအနံလေးကမှုမယ်နော်။
ဒါဆိုနောက်ဆုံးအဆုံးသက်အနေနဲ့ပင်စိမ်းလေးပေါ့နော်ပင်စိမ်းလေးအောင် အနံ့တော်ထွက်လာတော့မင်း မီးလေးပိတ်ထားမယ်ကဲရောက်ပြတယ်နော်စားဖို့အတွက်တိတ်ခင်းအောင်ပါနော်โอเคကောင်းစနော်အသားလုံးလေးနဲ့အနံ့လေးအရန်မွေးနေပြီကဲဒီဟင်းပွဲလေးရတော့ကျွန်တော်လှဆင်ထားတာပေါ့နော်ကရင်ရိုးရတာလဘောဟင်းပွဲလေးပါ